Hi guys, it's me, your Burmese beauty blogger, Mary. Today, I'm gonna show you how to clean my eyeshadow, eyeliner, eyelashes, eyebrow, lipstick, and blush, and also how to clean my face properly, nicely, and simply. So if you wanna see it, please continue watching. ถ้ามาส่งอันนี้เนี่ยเมริยาสเปนชิโจตะคู่ก็อยู่ปีอ๋อน้าวาสเปนเลยก็เช่นว่าเอาชิไลมาพิบาร์เลยสเปนซีบีว่าบีส่วนน้าวาสเปนเลยยี่มสูเอาท้องชีบีไลบาร์เมท้องชีบีว่าบีส่วนเช่นดีในล่าเช่นเราอวดทาร์เรดีนักตัวกูเผาเบียบาร์เมก็เลยเรื่องกูเลยเผาเบียบาร์เมเนาะอะคูเมกับพิบาร์เราเมเมกับมาพิคิมาแล้วกูตีช่างซีไหมตอนนี้กูยกกับบุปผาลาเรื่องสารเนี่ยมีหน้าบุหรี่ว่ามันที่ยาวเนาะแล้วกูสินจังซีบ้าแต่มันเนี่ยเฉยไปเนาะแต่มันเนี่ยเปลี่ยนเนี่ยแล้วเซบีเปลี่ยนละแค่ป่ะไม่ใช่โอเคอะคูอะรอแล้วเซบีว่าบ้าบีแกแล้วเซบีว่าบีสู้ว่าคลีนซิ่งลูกบ้าเราไหมคลีนซิ่งลูกผู้ด้วยมีหน้ามาสเปนอ่ะพูดเนี่ยดีด้วยกูเมรี่เฟเวอร์ริกบันนี่เฮลเบนลีกูสู้ไล่ป่ะไม่ใช่เฮ้ยจ้าเดี๋ยวสุดไหมโอ้ยเดี๋ยวลาตัวบี so step number one cleansing with vaseline vaseline ดามมหู makeup wipe remover นะ makeup ผิวหนังบาร์เลยบาร์ฟิลเลสโอ้ยอ่ะสีเนี่ย makeup ผิวลูชิ่ง waterproof makeup เยสุขัน makeup ดูกับปูบีเปียงลูบ้าเมริยารอเวสลินကိုတုံးပြီးတော့ပါနီမျက်လုံးနှခမ်းပြီးတော့မျက်နှာမှာရှိသမျှဥစ္စာအကောင်လုံးမိတ်ကပ်တွေဖြတ်မယ်နှခမ်းပေါ်မှာစပြီးတော့လိမ့်လိုက်မယ်ဆက်ဝိုင်းပုံစံမျိုးနဲ့လှည့်ပေးပါနော်ဆက်ဝိုင်းပုံစံမျိုးလှည့်ပြီးတော့ဖြတ်လို့ရှိရင်ဟိုမှာအယောင်တွေထွက်လာပြီးရုပ်ဆိုးဝါးတွေပေါ်တော့မယ်အမလေးမျက်လုံးကိုပုတ်လိုက်ပါပြီရှင်မျက်လုံးကိုပုတ်လိုက်ရင်တော့အခွက်တွေကတော့အမှန်တမ်းထွက်လာပါတော့မယ်ရှင်မသိတော့ဘူးချစ်တုံးလေးတွေတွဲဆိုရင်လှုပ်ပြရမှာပေါ့အင်းကျမရုပ်ဆိုးခံပြီးတော့မျက်လုံးတစ်ဖက်ကတော့မတွေ့ရတော့မျက်လုံးမှာပေးနေတဲ့ဟာကြီးဖြတ်ဖို့အမေရိကကာတွန်ပက်လေးကိုယူပြီးတော့မှာပေးနေတဲ့ eyeshadow လေးတွေကိုအတအယာဖယ်ပေးလိုက်ပါမယ်နောက်တစ်ဖက်ကိုလည်းကာတွန်ပက်လေးနဲ့ဖယ်ပေးလိုက်မယ်ဒီမှာကြည့်ပါဦးညစ်ပတ်နေရပဲမျက်လုံးအောက်ကိုကြည့်လိုက်တော့နည်းနည်းမဲနေသေးလို့အဲ့ဒါ vaseline နည်းနည်းထည့်ယူပြီးတော့လိမ့်လိုက်ပါမယ် vaseline booty original ဘာဖြစ်လို့သုံးရလဲဆိုတော့သူကအရန် creamy ဖြစ်တဲ့မျက်နှာပေါ်လိမ့်လိုက်တာနဲ့မျက်နှာပေါ်မှာတခါတည်းစိတ်ဝင်သွားပြီးတော့ဒီ makeup တွေအကုန်လုံးအေးပြော်သွားတယ်ပေါ့နော်အဲ့ဒါကြောင့်ဖြတ်ရတာအရန်လွယ်တယ်ဟီဟီရုပ်ဆိုးနေရပဲညအဲ့ရဝင်တဲ့အခါမှာနေခင်းလိမ့်ထားတဲ့ makeup တွေလုံးဝမျက်နှာပေါ်မကျန်စေနဲ့နော်ဘာဖြစ်လို့လဲဆိုရင်ဒီ makeup တွေက chemicals ပါတဲ့အတွက်ညမဖြတ်ပဲအိမ်မီလို့ရှိရင်ချွေးပေါက်တွေမှာ makeup အကျွင်းကြံတွေကကြံပြီးတော့မျက်နှာကိုအဆိပ်ဖြစ်စေရဲ့ဝက်ချက်တွေပေါက်လာမယ်ပြီးရင်မဲ့ခြောက်တွေပေါက်လာမယ်အိုမြင့်ရင့်လျော်လာမယ်ဒါပါပဲရှင်အဲ့ဒါကြောင့် makeup ကိုတေချာဖြတ်ပြီးအိမ်နော်အခုမေရီမျက်နှာမှာမျက်လုံးမှလည်းမရှိတော့ဘူးမျက်ခုံးမှလည်းမရှိတော့ဘူးအကုန်ပြောင်းသွားပြီမျက်လုံးအောက်မှာလည်းမရှိတော့ဘူးဒါပေမဲ့နှခမ်းမှာတော့အနည်းငယ်ကျန်ရှိနေပါသေးရဲ့လစ်တင့်ဆူထားလို့လေအဲ့ဒီတော့နှခမ်းဖြတ်ဖို့ကတ်တွန်ပက်လေးကိုယူမယ်ဟာတီဟတ်ရဲ့ beauty water လေးကိုယူလိုက်ပါမယ် beauty water ကိုကတ်တွန်ပက်ပေါ်မှာတင်ပြီးမျက်လုံးပေါ်ကတ်လိုက်မယ်မျက်လုံးပေါ်မှာတင်ပြီးတော့1 2 3 4 5 6 7 8ဆိုတာနဲ့ဖယ်လို့ရပါပြီဟာဒီဟဲ့ရဲ့ beauty water က cleansing effect ရဲ့ toner effect ရဲ့ပါတာကြောင့် makeup ဖြတ်လဲရတယ် toner လို့သုံးလဲရတယ်အခုဆိုရင်တော့ Mary မျက်နှာက makeup တော်တော်ပြောင်းသွားပြီမျက်နှာတစ်ဖို့ပဲလိုတော့တယ်မျက်နှာတစ်ဖို့အတွက် Mary ရွေးချယ်ထားတာက Japan brand တစ်ခုဖြစ်တဲ့ Shokubutsu Radiance and Brightening မျက်နှာတစ်ဆေးလေးဖြစ်ပါတယ်သမားစုံမျက်နှာတစ်ဆေးကိုလက်ဖွာလေးပေါ်မှာလိုတလောက်ညစ်ပြီးတော့အမြုပ်ထွက်လာတဲ့အထိပုတ်ပေးပါအမြုပ်အများကြီးထွက်လာအောင်ပွရမယ်နော်ရိုးရိုးမျက်နှာတစ်ဆေးခရင်ကိုမျက်နှာပေါ်တိုက်ရိုက်လိမ့်ပြီးတော့မျက်နှာတစ်တာချက်ဒီလိုအမြုပ်လေးအများကြီးလုပ်ပြီးတော့မျက်နှာပေါ်မှာအမြုပ်လေးတွေနဲ့cleansing လုပ်တာကပိုပြီးတော့ပြောင်းတယ်ပိုပြီးတော့ deep cleansing ဖြစ်စေတယ်မျက်နှာတစ်တဲ့အခါမှာဒီ ring finger လက်တကြွယ်လေးကိုအသုံးပြုပေးပါဒီ ring finger လေးကလက်ချောင်းလေးတွေထဲမှာဆိုရင်အသုံးမပြုဆုံးလက်ချောင်းဖြစ်ပြီးတော့အနုညံ့ဆုံးဖြစ်တဲ့အတွက်မျက်နှာတစ်တဲ့အခါမှာ ring finger ကိုအသုံးပြုလို့ရှိရင်အရန်အဆင်ပြေပါတယ်မျက်နှာအကြာကြီးတစ်တာကရေတက်ကိုဆုံးရှုံးစေရတဲ့အတွက်မေမြန်မြန်လေးရေစီးချလိုက်ပါတော့မယ်။မျက်နှာတစ်ပြင်ပြန်လာခဲ့မယ်နော်။တာရာမျက်နှာတစ်ပြီးွားပြီဆိုရင်မျက်နှာအတာလေးလက်ချောင်းလေးနဲ့ပုတ်ပေးပါ။
ม่ไหนติดทาราตบาวะแตงชาวตัวอังคณะสาวไลเมแต่เป็นเนี่ยม่ไหนล้มว่ามาปุยเอาเนาะแต่เป็นเนี่ยม่ไหนตะขาเรปุไลเมอซาตบาวะแตงชาวตัวมุกขันยูรากะม่ไหนปัวยีตัดติโกจ่าชีขันซีบาร์เรตบาวะแตงม่ไหนชาวตามาสาวไลบูสูยินดีลูกกัดตุนเป็ดลีเนี่ยปุบปุบีโตไลบาร์เรအကောင်းဆုံးနည်းလမ်းကတော့မျက်နှာရေးချောက်တာစောင့်ရင်မျက်နှာလေးပေါ်မှာလက်ချောင်းလေးနဲ့စံတရားတီးတယ်လို့မျိုးမာဆာ့ချ်လုပ်ပေးမယ်မျက်နှာကိုပုတ်ပုတ်လိုက်ရင်ရေတွေပြောင်းသွားပါပြီအခုတော့ရေဓာတ်လည်းပြည့်ပြီးမျက်နှာလည်းကြည်နေတဲ့အတွက်ကြောင့်မလို့မေရီတယောက်အရန်ကိုပျော်ရွှင်နေပါပြီဒါပေမဲ့ skin care လုပ်ဖို့လိုသေးရဲ့နော်ညစကင်ခဲအတွက်အမေရိကဂါနီယာရဲ့ Light Complete Milky Lightening Dewy Toner ကိုရွေးထားပါတယ်ဒီအားလေးကိုကတ်တွန်ပတ်ပေါ်မှာအရေရွှားအောင်ထည့်ရပါမယ်။မေရီယာဒီကတ်တွန်ပတ်တစ်ခုတည်းနဲ့မျက်နှာပေါ်တုတ်လင်းတာထက်မျက်နှာကိုရည်တက်ပြပြဝဝလေးရခိုင်းခြင်းနဲ့အတွက်ကတ်တွန်ပတ်၃လေးခုလောက်ကိုမျက်နှာဆန့်တဲ့အချီကပ်ပါမယ်။ပြီးရင်တော့15စက္ကန့်လောက်ဒီကတ်တွန်ပတ်ပေါ်ကတူနာတွေမျက်နှာပေါ်အကုန်လုံးစိတ်ဝင်သွားသည့်အထိစောင့်ပေးရပါမယ်။15စက္ကန့်ပြည့်သွားပြီဆိုရင်တူနာအကြံလေးတွေကိုမျက်နှာပေါ်အနက်အပြားမှာဖြန့်ပေးလိုက်ပါပြီးတော့လေပြင်းနေရာလေးတွေကိုအပေါ်ကနေအောက်ကိုဆွဲချတဲ့ပုံစံမျိုးနဲ့လိမ့်ပေးလို့ရပါတယ်တူနာလည်းလိမ့်ပြီးသွားပြီဆိုတော့မေးမျက်နှာကအခုအရန်ကိုစူပြေနေပါပြီမျက်ကွင်းညိုတာတခုတော့ရှိရဲ့မတက်နိုင်ဘူးစစောအိမ်မှာပဲရမှာပေါ့နော်မျက်နှာအတွက်နောက်တစ်ခု moisturizer အနေနဲ့Life တစ်စိတ်ရဲ့ Floral Serum လေးကိုလိမ့်မှာဖြစ်ပါတယ်သုံးနေရလဲကြာပြီဆိုတော့ပမ်ကမထွက်တော့ဘူးအဖုံးဖွင့်ပြီးတော့ပဲလိမ့်လိုက်တော့မယ်ပြီးရင်တော့လက်ချောင်းလေးရင်းနဲ့ဖြည်းဖြည်းလေးပပလေးမျက်နှာပေါ်လိမ့်လိုက်ပါမယ်မျက်နှာကို Moisturizer လေးရင်းနဲ့အသာအရာလက်ချောင်းလေးတွေနဲ့ Massage လုပ်ပေးလို့ရှိရင်တနေ့ကုန်ပြင်ပနွမ်းနေနေတဲ့မျက်နှာ Muscle တွေမျက်လုံး Muscle ကြွက်သားတွေကို Relax လုပ်ပေးပါတယ်မျက်နှာပြီးွားပေမဲ့နှခမ်းအတွက်ရည်တက်ဖြည့်ဖို့လိုသေးရာကြောင့်အမေရိက Vaseline ရဲ့ 100% Pure Repairing Jelly ကိုနှခမ်းပေါ်မှာလိမ့်လိုက်ပါမယ်။ဒီ Vaseline ရဲ့ 100% Original Jelly ကနှခမ်းပေါ်လိမ့်လိုက်တာနဲ့နှခမ်းသား6တွေ့တာ၊ကွဲအပ်တာတို့ကိုတိတိတတ်တာတတ်တာစေပါတယ်။ Vaseline ကိုနောက်တစ်မျိုးသုံးလို့ရတာကမျက်တောင်ရှည်ခြင်းနဲ့သူတွေအတွက်ပဲဖြစ်ပါတယ်။လုံးမျက်တောင်ရှည်ရဲ့ဒီအဆက်နာလေးမှာလက်ချောင်းလေးနဲ့အသာအရာလေးလိမ့်ပေးလို့ရပါတယ်။ဒီလိုအားဖြင့်မျက်တောင်ရှည်ရှည်လေးတွေကိုပိုင်ဆိုင်စေပါတယ်။နေ့တိုင်းညတိုင်းပုံမှန်တော့လိမ့်ပေးရမယ်နော်။ဒီမှာကြည့်ကြည့်ပါအောင် Vaseline ညတိုင်းလဲအိတ်တော့မျက်တောင်လေးရှည်လာပြီပေါ့အခုဆိုရင်တော့ Mary ရဲ့ည Skin Care Routine လေးကလွယ်လွယ်ကူကူနဲ့ရိုးရိုးရှင်းရှင်းလေးပြောရပါပြီညအိဝတ်စုံဝတ်ပြီးပြန်လာခဲ့မယ်နော်အားလုံးပဲ Mary ပြန်ရောက်ပါပြီ Mary ရဲ့ခွေးကလေး Husky ကိုလည်းခေါ်ခဲ့ပါတယ်ညအိမပြောရင်တော့ဒီလိုနှစ်ချက်လေးကိုဆောင်ထားတင်ပါတယ်အထူးသဖြင့်အဆောင်မှနေတဲ့သူဒါမှမဟုတ်အတန်တစ်ခုခုကြာရင်ဆက်ကနေနူးလွယ်တဲ့သူတွေအတွက်ဒီနှစ်ချက်ကိုအသုံးပြုတင်ပါတယ်ဒီနှစ်ချက်လေးကဟိုဟာစတူဒီယိုမှာသုံးတဲ့ဖော့ချက်လေးလိုပဲပေါ့နော်အတန်ကိုအရန်လုံပေးပါတယ်ဒီနှစ်ချက်လေးကိုဆွတ်ထားလို့ရှိရင်ဘေးမှာဘောပန်ကြတဲ့အတန်တော့မှမကြားရပါဘူးဒီနှစ်ချက်လေးကိုဖြည့်ပြီးတော့မြန်မြန်ဆန်ဆန်၃စက္ကန့်အတွင်းမှာနားသေးကိုမြန်မြန်ထည့်ရပါမယ်ဒါလေးကတော့ sleeping eye mask ပါဒါလေးကိုတက်လိုက်လို့ရှင်တငယ်ချင်းကမီးဖွင့်ထားလို့ရှင်လည်းကိုကတော့ကောင်းအိပ်ပျော်နိုင်မှာပါမျက်လုံးလည်းပိတ်ထားပြီးနှစ်ချက်လည်းထိုးသွားပြီးဆိုတော့ပစ္စည်းပြုတ်ကြရင်တော့မှဘာမှမကြားရတော့ဘူးဘာမှလည်းမမြင်ရတော့ဘူးကောင်းကောင်းအိပ်ပျော်လို့ရပြီပေါ့ဆိုတော့အခုမေအိပ်တော့မယ် husky လေးနဲ့လာနှုတ်ဆက်ခဲ့ပါလေ bye bye fly kiss oh မေနီယာညမအိပ်ခင်ရေးတောက်ရမယ်ညမိုက်ခင်ရေတစ်ခွက်တောက်တာကသွေးလေပတ်မှုပူပြီးကောင်းစေရဲ့ပြီးတော့ခန္ဓာကိုယ်အဆိပ်တောက်တွေဖယ်ရှားပေးရဲ့တညလုံးလဲအကောင်မချောက်တော့ဘူးပေါ့မေရီရဲ့ Nice Skin Care Routine ကိုကြည့်ရှုပေးကြတဲ့သူတွေအားလုံးကိုအထူးကျေးဇူးတင်ရှိပါတယ်ရှင်မေရီရဲ့နောက်တဲ့ဗီဒီယိုတွေကြည့်ချင်လို့ရှင်တော့ page ကို like and follow လုပ်ထားလို့ရပါတယ်ဒီဗီဒီယိုလေးကိုနေ့တက်သဘောကျတယ်ဆိုရင်တော့ like and share လေးလုပ်ပေးပါရှင်အားလုံးပဲ good night เนาะ